မင်္ဂလာပါရှင့်နောက်ဆုံးရရှိထားတဲ့နိုင်ငံတကာသတင်းတွေကိုဆွစည်ပြီးတော့တင်ဆက်ပေးပါရောင်းမယ်။နေဆက်တင်မာမှုတွေရှော့ချဖို့အိန္ဒိယနဲ့တရုတ်ဆွေနေသဘောတူရတဲ့ဆိုတဲ့သတင်း။မွန်နိုက်တန်ခန့်ဒေတာရဲ့အုတ်ချုပ်ကြီးအကြီးအကဲတွေကိုအေးအေးယူမယ်လို့မြောက်ကိုရီးယားကြညာရတဲ့ဆိုတဲ့သတင်းဆရာတွေကိုတင်ဆက်ပေးသွားမှာပါ။ကျွန်မထထထရအောင်မှာနောက်နိုင်ငံနေဆက်တင်မာမှုတွေကိုရှော့ချဖို့တရုတ်နဲ့အိန္ဒိယကာကွယ်ရေးဌာနအကြီးအကဲတွေဆွေနေသဘောတူညီခဲ့ကြကြောင်းသိရပါရယ်။ နျူကလ িয়ার လန်နယ်တေပိုင်ဆိုင်တဲ့အာရှအင်အားကြီးနိုင်ငံဟာဟိဝင်နာတောင်တန်းအနည်းနဲ့ဆက်ဆက်နေတဲ့နယ်ဆက် area မှာပြီးခဲ့တဲ့လပိုင်းအတွင်းကတင်းမာမှုတွေပိုမိုပြီးတော့မြင့်တက်လာခဲ့တာပါ စတင်မလာလေးရမှာတော့နှစ်နိုင်ငံကာကွယ်ရေးဌာနအရာရှိကြီးတွေကရုရှားနိုင်ငံမော်စကိုမြို့မှာတွေ့ဆုံဆွေးနွေးခဲ့ပြီးတော့ပြဿနာတွေထပ်ပြီးတော့ဆွေးရမလာအောင်ထိမ့်သိမ့်မှုသဘောတူခဲ့ကြပါတယ်။ဒါဗ่မဲ့ဆွေးနွေးမှုနဲ့ပတ်သက်တဲ့အသေးစိတ်အချက်အလက်တွေကိုတော့နှစ်ဖက်စလုံးကမထုတ်ပြန်ခဲ့ပါဘူး။အိန္ဒိယဝန်ကြီးချုပ်ရက်နက်ဆင်နဲ့တရုတ်ခေါင်းဆောင်ကြီးဝေဖန်ကီတို့ရဲ့တွေ့ဆုံမှုဟာနှစ်နိုင်ငံနေကြပြဿနာတွေငင့်တက်လာတဲ့နောက်ပိုင်းအဆင့်မြင့်ဆုံးအရာရှိကြီးတွေဆွေးနွေးမှုလည်းဖြစ်လာတာပါဘူး။ ကျနရုံကနေဆက်မှာနှစ်ဖက်တက်ဖွဲ့ရေးကုတီလျောက်ရံပြူတိုက်ခိုက်ခဲ့ကြလို့အိန္ဒိယစစ်သည်20လောက်ကျဆုံးခဲ့တာလည်းဖြစ်ပါတယ်တိရုတ်ကတော့အသေးပြောက်ဘလောက်ရှိတယ်လဲဆိုတာကိုမထုတ်ပြန်ခဲ့ပါဘူးနေဆက်မှာအေဂျင့်တင်ရည်နေလို့ဆိုရင်နှစ်ဖက်စလုံးအပြန်အလှန်ယုံကြည်မှုတိဆောက်ပြီးတော့ရံမလို့တဲ့နီလန်နေနဲ့ညှိနှိုင်းအဖြေရှာဖို့လိုအပ်ကြောင်းဖွဲ့ပြရတဲ့အမြင်မျိုးကိုအပြန်အလှန်လေဆောက်မှုထားပြီးတော့ညှိနှိုင်းရမှာဖြစ်ကြောင်းစင်းကပြောပါတယ်ဝေးကလည်းတယုံတဲ့အိန္ဒိယတို့ဟာ CE ထပ်ပြီးတော့လက်ရှိတင်မမှုတွေရောကြတော့စီမံကိန်းတွေတွားမယ်လို့ပြောကြခဲ့ကြောင်တရုတ်ကွယ်ရေးဌာနရဲ့ဝက်ဘ်ဆိုက်မှာဖော်ပြထားပါတယ်အိန္ဒိယနဲ့တရုတ်တို့ကကီလိုမီတာ3500လောက်ရှည်လျားတဲ့နယ်နိမိတ်မြင်းနဲ့ပိုင်းခြားထားရလဲဖြစ်တာပါရင်းဆိုင်ပြဿနာတွေဖြစ်ခဲ့တဲ့ LaDash data မှာတော့နှစ်ဖက်စလုံးကစစ်တီအင်အားတောင်ကနလောက်အလုံးရင်းနဲ့အားဖြင့်ဆစ်လွတ်ပြီးလုံခြုံရေးဖြစ်တင်းထားကြောင်လဲသိရပါဗျာ အခုဆက်လာပြတော့မွန်တိုင်းတန်ခမ်းဒေတာရဲ့အုတ်ချုံကြီးအကြီးကြီးကိုအရေးယူမယ်လို့မြောက်ကိုရီးယားကြေညာရယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။တိုင်ဖုန်းမွန်တိုင်းတန်ခမ်းဒေတာကအုတ်ချုံကြီးဆိုင်ရာအကြီးကြီးအရာရှိတွေကိုအရေးယူတော့မယ်လို့မြောက်ကိုရီးယားအစိုးရကအတည်ပြုခဲ့ပါတယ်။အာနာယအလ္လသမားပါတီကထုတ်ဝေတဲ့သတင်းစာမှာတော့ဝမ်ဆမ်မြို့ကဒေတာဆိုင်ရာအာနာပိုင်နေအနေနဲ့စစ်စစ်အရေးယူမှုတွေကိုတေချာပေါက်ချုပ်တွေးရလိမ့်မယ်လို့ဖော်ပြထားပါတယ်။ အခုသတင်းမှတ်တမ်းမှာမြောက်ကိုရီးယားအရှိဘက်ကမ်းခြေကဝမ်ဆန်မြို့ကိုတိုင်ဖုန်းမုန်တိုင်းမိဆတ်ဝင်ရောက်တိုက်ခတ်သွားခဲ့တာပါ။မြူရ်အာနာယပါတီရဲ့ရှီရီဟာမုန်တိုင်းဦးတီလာနေမှချွတ်တင်တိထားရဲနဲ့လုံလောက်တဲ့ချွတ်တင်ကာကွယ်မှုတွေလုံဆောင်မထားဘူးလို့အာနာယပါတီကဆက်ဆွေးထားပါရစ်။ဒါဟာစိုးရွားလို့နဲ့တာဝန်မဲမှုကြီးဖြစ်တယ်လို့လည်းမြောက်ကိုရီးယားအာနာယပါတီကဝေဖန်ထားပါသေးတယ်။တိုင်ဖုန်းမုန်တိုင်းကြောင့်မြောက်ကိုရီးယားမှာထိခိုက်ပျက်စီးမှုတွေနဲ့လူအသက်အိုးအိမ်ဆုံးရှုံးမှုတွေဖြစ်ပေါ်ခဲ့တယ်လို့ယုံကြည်ရပါမယ်။အသေးပြောက်အစီရင်ကိုတော့တရော်ဝင်ထောက်ပြ ထားပါဘူး။ဒါပေမဲ့မြောက်ကိုရီးယားအရာရှိတချို့ကတော့မုန်တိုင်းကြောင့်တိတ်ဆုံးသူဦးရေဟာဒါဇင်တော်တော်များများရှိခဲ့ကြကြောင်းရိပ်ဖန်းတန်ဖန်းမှတ်ချက်ပေးထားကြပါတယ်။ရုဒွန်းစင်မုန်သတင်းစာရဲ့အဘေါ်အရတော့မြို့ကန်အာနာဘိုင်းနီဟာဒေသခံတွေကိုအေးရေပေါ်ပြောင်းရွှေ့ပေးဖို့ညွှန်ကြားချက်တွေကိုချုပ်တင်ပြီးတော့ရရှိထားပေမဲ့ပေါပေါဆဆနဲ့တာဝန်ပျက်ကွက်ခဲ့တယ်လို့သိရပါတယ်။တိတ်ဆုံးသူတဦးချင်းစီအတွက်ဒီလိုတာဝန်ပျက်ကွက်ခဲ့တဲ့အရာရှိအမအပြစ်ရှိနေကြတော့ ဒီအတွက်မမကန်ကန်ဆောင်စားဖော့ထုတ်ပြီးတော့ဥရိင်းရဲ့အကြီးတကြီးကြကြအရေးယူသွားမှာဖြစ်ကြောင်းသတင်းစာမှရေးသားထားပါတယ်။မြောက်ကိုရီးယားဟာဒပတ်လောက်ပဲခြားပြီးတော့တိုင်ဖုန်းမုန်တိုင်းနှစ်ခုဆက်တိုက်ဝင်ရောက်တိုက်ခတ်မှုနဲ့ကြုံတွေ့ခဲ့တာပါ။တိုင်ဖုန်းမုန်တိုင်းဘဘီတိုက်ခတ်ချိန်တုန်းကတော့ပြည်စည်းဆုံးရှုံးမှုတွေအများမစိုးခဲ့ကြောင်းမြောက်ကိုရီးယားအစိုးရကကြေညာထားပါတယ်။နောက်ဆုံးရရှိထားတဲ့နိုင်ငံတကာသတင်းတွေကိုဆွစီပြီးတော့တင်ဆက်ပေးနေတာပါ။ကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးထူးပဲတင်ပါတယ်ရှင်။